မင်္ဂလာပါဗျာ Magic exam နေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ပြောပြခြင်းတဲ့သင်ခန်းစာက favor table option အကြောင်းပဲဖြစ်ပါတယ်ဒီသင်ခန်းစာက favor table ရေးဆွဲခြင်းအခြေခံစာအုပ်ထဲမှာပါဝင်တဲ့သင်ခန်းစာတစ်ခုလည်းဖြစ်ပါတယ်အခုကျွန်တော်ပြောပြမယ့်ဗီဒီယိုဖိုင်လေးကအသေးစိတ်ပြောပြမှာဖြစ်တဲ့အတွက်ကြောင့်မို့လို့အချိန်နည်းငယ်ကြာမြင့်ကောင်းကြာမြင့်နိုင်ပါတယ်ကျွန်တော်နဲ့အတူတူအဆုံးအထိလိုက်ပါကြည့်ရှုပြီးတော့လေ့လာပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်ကောင်းပြီအားလုံးပဲသင်ခန်းစာစလိုက်အောင်เนาะအဲ့တော့တချို့သော favor table ရေးဆွဲတဲ့အချက်လက်တွေမှာfavor table option ထဲမှာဖွင့်ထားတဲ့ခလုတ်တွေကြောင့်ကျွန်တော်တို့က favor table ဆွဲတဲ့အခါမှာတိတ်ပြီးတော့အဆင်မပြေပါဘူးเนาะအထူးသဖြင့်ကျွန်တော်တို့ဒီလို favor table ဆွဲတဲ့အခါမှာ blank cell တွေရှိနေခဲ့တယ်ဒါမှမဟုတ်ရင်အခုလို database တွေထဲမှာ error value တွေရှိနေခဲ့တယ်ဆိုရင် favor table မှာဘာတွေဖြစ်မှာလဲဒါတွေကိုမဖြစ်အောင်ဘယ်လိုကြိုတင်ကာကွယ်ပြီးတော့ဘယ်လို flow တွေကိုအသုံးပြုရမလဲဆိုတာကိုကျွန်တော်ရှင်းပြပေးမှာပါကောင်းပြီအခုလောလောဆယ်တော့ကျွန်တော်တို့ exam မှာ error တက်အောင်လုပ်ကြည့်လိုက်အောင်ဗျာအခုဒီနေရာမှာကျွန်တော်414လို့ရေးထားတဲ့ကဏ္ဍလေးရှိတယ်အဲ့ဒီအကွက်ကို error တက်အောင်လုပ်ချင်တယ်ဆိုရင် equal and a ဝင်စားဝင်ပေးလို့ရိုက်လိုက်ပါပြီး enter ခေါက်လိုက်ပါဒါဆိုရင်တော့ error ဖြစ်သွားပါပြီကောင်းပြီအခုဒါဆိုကျွန်တော်တို့ favor table ဆွဲမယ်ဆွဲစီဖို့အတွက် order and vt ဒီကျွန်တော်ဒီ existing worksheet မှာပဲ favor table ကိုထားမှာဖြစ်တယ် location ကတော့ဒီဘက်နေရာကိုရွေးလိုက်မယ် okay နှိပ်ပါအဲ့တော့ကျွန်တော်ဒီနေရာမှာသတိပေးစရာလေးတစ်ခုရှိပါတယ်ဒါကမှလည်းဆိုတော့တကယ်လို့ကျွန်တော်တို့က existing worksheet မှာ favor table ဆွဲမယ်ဆိုရင်အခုလိုကြားထဲမှာ row အလွတ်တစ်ခုထားပေးခဲ့ပါဒီဘက်ကရိုက်မှတ်ထားတဲ့ table နဲ့တစ်ဆက်တည်းမဆွဲပါနဲ့လောက်ရပါရတာခတ်ပါတယ်အဲ့တော့ကောင်းပြီကျွန်တော်အခုsay rep ကို represent ကို row area ထဲထည့်မယ် say ကိုကျွန်တော် value area ထဲထည့်လိုက်မယ်ထည့်ပြီးတော့ဒီ count of say ကို right click ကျွန်တော်တို့ဒီမှာ sum လို့ပြောင်းမယ်ပေါ့နော်ပြောင်းမယ်ဆိုရင်ကျွန်တော်ဒီအခု value summarize value ဘန်ကိုသွားပြီးတော့ sum ကိုပြောင်းလိုက်မယ်ပြောင်းလဲလိုက်တဲ့အခါမှာဒီဘာတင်ဆိုတဲ့ကိုယ်စလဲနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေရာမှာ blank cell တွေရှိနေတယ်မျိုးကြီးရဲ့ blank cell တွေရှိနေတယ်ဒါပေမဲ့ favor table မှာအခုလို error ဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒီမှာ error တန်ဖိုးကြီးပေါ်နေတယ်အဲ့တော့ဒီ error တန်ဖိုးပေါ်နေရင်ကျွန်တော် brand total မှာလည်းဒါမပေါင်းပေးဘူးပေါ့နော်ဒါ error value ဖြစ်နေတဲ့အတွက်ကြောင့်အဲ့တော့အဲ့ဒီ error တန်ဖိုးကိုမဖော်ပြစေချင်ဘူးဆိုရင်ကျွန်တော်တို့က favor table option မှာပြင်ရမှာဖြစ်ပါတယ်အဲ့တော့ favor table option ကိုသွားချင်ရင်ဒီ favor table ထဲမှာ selector ကိုရွှေ့လိုက်ပါပြီးတော့ right click နှိပ်ပါ right click နှိပ်ပြီးတော့ရင် favor table option ဆိုတဲ့ခလုတ်ရှိပါတယ်အဲ့ဒီ favor table option မှာ click တစ်ချက်ပေးရမှာပါပေးလိုက်တာနဲ့ favor table option box ကျလာပါပြီအဲ့တော့ဒီ box ထဲမှာကျွန်တော်တို့ဒီ tab တွေအမျိုးမျိုးရှိပါတယ် layout tab total filter tab display printing data order tab အဲ့တော့ layout and format tab ထဲမှာကျွန်တော်တို့ဒီနေရာမှာ for error value show ဒီနေရာမှာအမှန်ချက်ကိုဖြုတ်ထားပါတယ်တကယ်လို့ဒါ error value တွေပါခဲ့မယ်ဆိုရင်အဲ့ဒီ error value တွေကိုเนาะကိန်းဂဏန်းတန်ဖိုးဘယ်လောက်အနေနဲ့ပေါ်ပြမှာလဲဆိုတာကိုဒီနေရာမှာသတ်မှတ်ပေးရမယ်ဒါဆိုရင်ကျွန်တော်ဒီ3ညလို့ရိုက်ထည့်လိုက်မယ်ပြီးရင် tab ခုံမယ်ပေါ့အခါနေရာမှာ favor table ဆွဲတဲ့ database တွေအခုလိုမျိုးအကွက်လွတ်တွေပါနေတတ်ပါတယ်အဲ့ဒီလိုအကွက်လွတ်တွေကိုလည်းတန်ဖိုးဘယ်လောက်သတ်မှတ်မှာလဲဆိုတော့ကျွန်တော်3ညလို့သတ်မှတ်မှာဖြစ်ပါတယ်ကောင်းပါပြီဒါဆိုရင်ကျွန်တော်ကအဲ့ဒီ error value တွေကိုအခုလိုသတ်မှတ်လိုက်ပြီသတ်မှတ်လိုက်ပြီးတဲ့အခါမှာကျွန်တော်အခု okay ကိုနှိပ်ပါဖြစ်ပါတယ် okay နှိပ်လိုက်တာနဲ့ဒီပြိုင်နက် error value ဒီ3ညဖြစ်သွားပါတယ်ဒါပေမဲ့ဒီနေရာမှာ error value ပါနေတဲ့အတွက်ကြောင့်မို့လို့ grand total ကတော့သူကထည့်ပေါင်းပေးမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့က favor table ဆွဲသားမဲ့အချက်လက်တွေကို error value ပါမပါစစ်ဆေးဖို့ကလည်းအဓိကကြပါတယ်အကွက်လွတ်တွေပါနေခဲ့ရင်လည်းအကွက်လွတ်တွေကိုစစ်ဆေးပေးဖို့အဓိကကြပါတယ်အဲ့တော့ဒါကအခုကျောင်းမှာလေ့ကျင့်တဲ့သင်ခန်းစာဖြစ်နေလို့ပါတကယ်လို့လက်တွေ့လုပ်ငန်းခွင်မှာဆိုရင် favor table ရေးဆွဲခြင်း database က row ပေါင်း1000 2000ရှိနိုင်ပါတယ်
အဲ့ဒီအချိန်မှာကျွန်တော်တို့ error value ကို like ရှာဖွေဖို့ရာကြတော့နည်းနည်းလေးရှာလို့ရမယ်ဆိုပေမဲ့လည်းတော့အချိန်ကုန်ပဲပေါ့လေအဲ့တော့အမြန်ရှာဖွေတဲ့နည်းလမ်းတစ်ခုကိုကျွန်တော်ပြောပြပေးမယ် filter ခောက်ပြီးတော့ error value တန်ဖိုးတွေကို blank cell တွေကိုရှာဖွေနိုင်ပါတယ်အဲ့တော့ကျွန်တော်ကဒီခေါင်းစဉ်မှာ filter တက်ချင်တာဖြစ်တယ်အဲကြောင့်မလို့ခေါင်းစဉ်ကြီးတစ်ခုလုံးကိုဆက်လက်မှတ်ရမယ်ဆက်လက်မှတ်စေဖို့အတွက် control shift right arrow နှိပ်လိုက်ပါပြီးရင် filter button တက်မှာဖြစ်ပါတယ် filter button တက်ချင်ရင်တော်တော်များများသောပုံစံတွေက home tab editing group တွေက sort and filter ဆိုတဲ့ command icon ကိုနှိပ်ပြီးတော့တက်တိတက်ထရှိပါတယ်ဒီနေရာမှာဒါဆိုရင် filter to gallery ကျလာမှာပါတချို့သောပုံစံတွေကလည်းကျွန်တော်တို့ဒီနော်data tab နော်sort and filter group ထဲကနော် data tab sort and filter group ထဲက filter button ကိုclick နှိပ်ပြီးတော့တက်ကြပါတယ်။အောက်ကြောင့်ဒီညမှာပြန်ဖြုတ်လိုက်ပြီ။ဒီဒီလန်းတစ်ခုလုံးကကိုယ့်ကိုအချိန်ကုန်စေတယ်။ filter button တက်တဲ့ shortcut key တစ်ခုရှိပါတယ်။အဲဒီ shortcut key ကိုသုံးပြီးတော့ကျွန်တော်တက်နိုင်ပါတယ်။သူရဲ့ shortcut key က control နဲ့ shift နဲ့ alt နဲ့ဖြစ်ပါတယ်။ control shift alt ကိုနှိပ်လိုက်ရင် filter button တက်မှာပါ။ဒါပေမဲ့ကိုယ့်ရဲ့ computer မှာနော် key magic keyboard တက်ထားရင်တော့ဒီ keyboard ကိုအရင်ဆုံးပိတ်ထားမှရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ control နဲ့ shift နဲ့နှိပ်လိုက်ရင်သူက keyboard ပြောင်းပေးတာပါ။အဲ့တော့ key magic keyboard မသုံးဘူးဆိုရင်တော့အိစာမရှိပါဘူး။ဒါဆိုရင်ကျွန်တော်ဒီနေရာမှာ control နဲ့ shift နဲ့ alt နဲ့နှိပ်လိုက်တာနဲ့ဒီပြိုင်နက် filter button တွေကျလာပါပြီ။အဲ့တော့ကိုစစ်ဆေးခြင်းနဲ့ column မှာ click တစ်ချက်ခောက်လိုက်ပါ။ခောက်ပြီးသွားတဲ့အခါမှာဒီနေရာမှာကြည့်ကြည့်ရင်ဒီမှာ blank cell နဲ့เนาะကျွန်တော်တို့ any နဲ့ error နဲ့တွေ့နေရပါပြီ။ select all button ကိုဖြုတ်လိုက်ပါ။ဒီ error တွေဒီဘယ်စာကြောင်းမှာဖြစ်နေတာလဲသိချင်ရင်ဒီ error နှစ်ခုကိုကျွန်တော်အခုလုပ်တယ်လို့အမှန်ချစ်ပေးလိုက်ပါပြီးသွားတဲ့အခါမှာကျွန်တော် okay နှိပ်ရမှာဖြစ်ပါတယ်ဟောကျွန်တော် select all ကိုဖြုတ်လိုက်ပြီးအမှန်ချစ်ပေးပြီး okay နှိပ်လိုက်ဒါဆိုရင် error တက်နေတဲ့အကွက်တွေကိုအခုလိုမျိုးထင်ထင်ရှားရှားမြင်နိုင်တယ်ပြက်ပြက်သားသားမြင်နိုင်တယ်မလိုအပ်ဘူးဆိုရင်ဒီစာကြောင်းတွေကိုဖြတ်ထုတ်လိုက်ပါလိုအပ်တယ်ဆိုရင်တော့ဒီတိုင်းပဲထားခဲ့လိုက်ပေါ့အဲ့တော့အားလုံးကိုပြန်ပြင်ခြင်းနဲ့ဆိုရင် clear filter from ကိုရွေးရမှာဖြစ်ပါတယ်။ဒါကတော့ error တက်ရင်ဖြေရှင်းတဲ့ပထမဆုံးနည်းလမ်းပါ။ဒုတိယတစ်ခုကတော့ pivot table ဆွဲတဲ့အခါမှာကျွန်တော်တို့ကအခုလိုမျိုး column တွေကိုချဲ့ခဲ့လိုက်မယ်။ချဲ့ပြီးသွားတဲ့အခါမှာကျွန်တော်ဒီ error တန်ဖိုးကိုဖြတ်မယ်။ဖြတ်ပြီးသွားရင် pivot table ကို update ဖြစ်အောင် right click refresh နှိပ်ရမှာဖြစ်ပါတယ်။ pivot table ကို data တွေ update လုပ်တဲ့အကြောင်းကိုရှေ့ကသင်ခန်းစာမှာကျွန်တော်ပြောပြခဲ့ပြီးပါပြီ။အဲ့ဒီသင်ခန်းစာကိုပြန်ကြည့်ပါ။ကောင်းပြီကျွန်တော် refresh လုပ်လိုက်ပြီ။ refresh လုပ်လိုက်တာနဲ့တပြိုင်နက်ဟောဒီ column ကကျင်းသွားမှာဖြစ်ပါတယ်။ဒါကသင်ခန်းစာလေ့လာနေတာဖြစ်တဲ့အတွက်ကြောင့်မို့လို့သိအရေးမကြီးဘူးလို့ထင်ရပေမဲ့အလုပ်ထဲမှာ pivot table ဒီလောက်သေးသေးမွှားမွှားလေးရှိမှာမဟုတ်ပါဘူး။ area တော်တော်များများမှာကျွန်တော်တို့ column တွေကိုညှိထားခဲ့မှာပါ။အဲ့ဒီအခါကျလို့လိုအပ်လို့ကျွန်တော်တို့က data တွေကို refresh လုပ်တာပဲဖြစ်ဖြစ်အသစ်ထပ်ထည့်တာပဲဖြစ်ဖြစ် pivot table ကအလိုလျောက် auto fit လုပ်ပေးပါတယ်ဒီကမှာ column တွေကိုပြန်ညှိရတာကကိုယ့်အတွက်အချိန်ကုန်တယ်တကယ်လို့အဲ့ဒီလိုမျိုးမဖြစ်ချင်ဘူးဆိုရင် pivot table option ကိုပြင်ရမှာပါပထမတော့ကကျွန်တော်က pivot table option ကိုပြင်ဖို့အတွက် right click နှိပ်ပြီးတော့ pivot table option ကိုရွေးခဲ့တာပါဒီခါမှာဒုတိယနည်းလမ်းကိုကျွန်တော်အသုံးပြုမှာဖြစ်ပါတယ်တကယ်လို့ pivot table option ကိုသွားခြင်းတယ်ဆိုရင် pivot table analyze step ထဲကိုသွားမယ်အဲ့ဒီ analyze step ထဲမှာ pivot table ဆိုတဲ့ group ပါဝင်ပါတယ်အဲ့ဒီမှာ option ဆိုတဲ့ command icon လေးတစ်ခုပါဝင်တယ်အဲ့ဒီ command icon လေးကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီစောစောက excel option box ကျလာတာကိုတွေ့ရပါတယ်အဲ့ဒီ option box မှာအမှန်ချစ်တစ်ခုပေးထားတယ်ဒါလေးကျွန်တော်ပြန်ဖြုတ်လိုက်မယ်နော် auto fit column width on update လုပ်တဲ့အခါမှာ column တွေရဲ့အကျယ်အဝန်းကို auto fit ကိုက်ညီအောင်ပြုလုပ်ပေးပါလို့ဒီနေရာမှာအမှန်ချစ်ပေးထားတယ်ဒါကိုဖြုတ်ခဲ့လိုက်မှာဖြစ်ပါတယ်ဖြုတ်ပြီးသွားတဲ့ပြိုင်နက်ကျွန်တော် okay နှိပ်မယ်
okay နှိပ်လိုက်ရင်အခုဘာမှထူးခြားမှုမရှိပါဘူးကောင်းပြီကျွန်တော်ဒီ column ကိုဆွဲချဲလိုက်မယ်ပြီးရင်ဟောဒီ burden ဆိုတဲ့နေရာမှာကျွန်တော်3000ထပ်ထည့်မယ်ထည့်ပြီးသွားတဲ့အခါမှာ pivot table ကို update ဖြစ်စေဖို့အတွက် right click နှိပ်ပါမယ်နှိပ်ပြီးသွားတဲ့အခါမှာ refresh ကိုရွေးချယ်ပါမယ်ဒီတစ်ခါ refresh ရွေးချယ်လိုက်တဲ့အခါမှာဟောဒီ column အကျယ်ဝန်းကပြောင်းလဲသွားခြင်းမရှိတော့ဘဲနဲ့ကျွန်တော်သတ်မှတ်ထားတဲ့အတိုင်းအကျယ်ဝန်းတိုင်းပဲရှိနေမှာဖြစ်ပါတယ်ဒါကလည်း pivot table တကယ်သုံးတဲ့အခါမှာကြုံတွေ့ရမယ့်အခက်အခဲတစ်ခုဖြစ်တယ်ကျွန်တော်ပြောပြတဲ့နည်းလမ်းနဲ့ဖြေရှင်းနိုင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ pivot table သုံးတဲ့အခါမှာ data တွေကို file ဖွင့်လိုက်တာနဲ့ update လုပ်ပေးအောင်ဒါမှမဟုတ်ရင်10မိနစ်တစ်ကြိမ်15မိနစ်တစ်ကြိမ်ပေါ့ကိုယ့်ရဲ့သတ်မှတ်ထားတဲ့နာရီပြည့်တာနဲ့ update refresh လုပ်ပေးအောင်ကျွန်တော်တို့သတ်မှတ်ထားနိုင်ပါတယ်အဲ့လိုသတ်မှတ်ခြင်းနဲ့ဆိုရင်လည်း pivot table option ကနေပြီးတော့မှသတ်မှတ်မှာဖြစ်တယ်ဒီသင်ခန်းစာလေးကိုကျွန်တော်ဆက်ပြီးတော့လေ့လာကြည့်အောင်ဒါလေးကိုမလေ့လာခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော်ပြောပြတာလေးကိုကြိုက်နေတတ်တယ်ဆိုရင်လည်း like share လေးလုပ်ပြီးတော့မျှဝေသွားနိုင်ပါတယ်ကောင်းပြီအဲ့တော့ကျွန်တော်အခု right click refresh နှိပ်မှသာမူရင်း database တဲကအချက်လက်တွေအတိုင်း pivot table က update ဖြစ်မှာဖြစ်ပါတယ်အဲ့လိုမလုပ်ချင်ဘူးအချိန်မရဘူးလုပ်ရမှာတတိမေ့နေတယ်ဆိုရင်တော့ကျွန်တော်တို့ဒီpivot table option မှာပုံသေးသတ်မှတ်ထားနိုင်ပါတယ်အဲ့တော့ပထမတစ်ချိန်တုန်းကကျွန်တော် pivot table option ကိုသွားတဲ့အခါမှာ right click pivot table option ကိုရွေးခဲ့တယ်ဒုတိယနည်းလမ်းကကြတော့ pivot table analysis tab ထဲက option ဆိုတဲ့ club ကိုရွေးခဲ့တယ်ဒီတစ်ခါမှာတတိယနည်းလမ်းကိုထပ်ပြီးတော့ပြောပြပေးမှာပါတတိယနည်းလမ်းဒီ pivot table field list တဲကနေပြီးတော့ option ကိုသွားတဲ့နည်းလမ်းဖြစ်ပါတယ်အဲ့တော့ field list ကို click ပေးလိုက်မယ်ဒီအချိန်မှာဒီ value area မှာကျွန်တော် click တစ်ချက်ပေးလိုက်ရင်เนาะကျွန်တော်တို့ value field setting ဆိုတာတွေ့ရပါလိမ့်မယ်အဲ့ဒီ value field setting ကိုအခု click တစ်ချက်ပေးလိုက်ပါsorry เนาะဒါကဒီနှစ်နေရာပဲသွားလို့ရမယ်ကျွန်တော်သတိပေးနေလို့အောင်ပြီဒါဆိုရင်ကျွန်တော်ကအခု pivot table option ကိုရွေးလိုက်ပြီရွေးလိုက်ပြီးသွားတဲ့အခါကျရင်เนาะ data ဆိုတဲ့ tab တစ်ခုရှိပါတယ်ဒီ data ဆိုတဲ့ tab တွေကိုသွားလိုက်ပါသွားလိုက်တာနဲ့ဒီပြိုင်တည်းကျွန်တော်တို့ဒီ pivot table မှာเนาะ refresh data when opening the file ဆိုတဲ့ခလုတ်ကလေးကိုအမှန်ချစ်ဖြုတ်ထားတာတွေ့ရပါလိမ့်မယ်အဲ့ဒီအမှန်ချစ်ဖြုတ်ထားတဲ့အခါအဲ့ဒီမှာအမှန်ချစ်ဖြုတ်ထားတာမို့လို့ကျွန်တော်တို့က data တွေကိုပြင်လိုက်တိုင်း update လုပ်နေရတာပါအဲ့တော့ဒီနေရာမှာကျွန်တော် click တစ်ချက်ပေးလိုက်ပြီပေးလိုက်တဲ့အခါမှာဘာဖြစ်လဲဆိုတော့ကျွန်တော်ကအခု pivot table ဆွဲပြီးတော့ဒီ file ကို save လုပ်လိုက်တယ်ပေါ့နော် save လုပ်လိုက်ပြီးသွားရင်ကျွန်တော်အခု file ကိုနောက်တစ်ချိန်ပြန်ဖွင့်လိုက်မယ်နောက်တစ်ချိန်ပြန်ဖွင့်လိုက်တာနဲ့ pivot table က update ဖြစ်နေတာပါဖြစ်သွားမှာပါဆိုလိုတဲ့ဗျာအခုဒီအချိန်မှာကျွန်တော်ကဒီနေရာမှာ gain နှလုံးထပ်ထည့်လိုက်တယ်ထည့်လိုက်တဲ့အခါမှာ pivot table update မဖြစ်ဘူးကိစ္စမရှိဘူးဒီ file ကိုပိတ်ပြီးသိမ်းလိုက်မယ်ဒီမှာ gain နှလုံးထပ်ထည့်ထားတဲ့ file ကိုနောက်တစ်ချိန်ပြန်ဖွင့်လိုက်တာနဲ့ဒီ pivot table ကလိုလျောက် update ဖြစ်သွားမှာပါဒီ option လေးကတော့ကောင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီအခုเนาะဒီ pivot table သုံးတဲ့အခါမှာ update လုပ်ဖို့မေ့ကောင်းမေ့နေနိုင်ပါတယ်အဲ့ဒီလိုမေ့နေတဲ့အခါမျိုးမှာကို file ဖွင့်လိုက်တာနဲ့တပြိုင်နက် pivot table ကအလိုလျောက် update ဖြစ်ပြီးသွားတဲ့အခါကျတော့အခုသိပြီးတော့စဉ်းစားစရာမလိုတော့ဘူးပေါ့เนาะဟုတ်ပြီလားအဲ့တော့ကျွန်တော်တို့အခုလိုမျိုး file တွေကိုဖွင့်တဲ့အခါမှာအလိုလျောက် update ဖြစ်သွားအောင် pivot table ကို comment ပေးထားနိုင်ပါတယ်ကောင်းပါပြီကျွန်တော်ပြောပြခြင်းတဲ့ pivot table option နဲ့ပတ်သက်တဲ့အချက်တွေကတော့ဒီလောက်ပါပဲအဲ့တော့ဒီတမကအချက်တွေလည်းရှိနိုင်ပါသေးတယ်တကယ်လို့ကိုရှာဖွေတွေ့ရှိခဲ့တယ်ဆိုရင်လည်းသူများတွေကိုမျှဝေခြင်းတယ်ဆိုရင်ကျွန်တော် video file အောက်မှာcomment box မှာရေးသားထားပြီးတော့ထားခဲ့နိုင်ပါတယ်အဲ့ဒီလိုရေးသားထားတဲ့အတွက်လည်းကျွန်တော်ကိုအကြံပေးပြီးတော့သင်ပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ကကျေးဇူးတင်ပါပါ
ကောင်းပါပြီအားလုံးပဲကျွန်တော်ရဲ့ video file တွေကိုအချိန်ကုန်ခံပြီးတော့လေ့လာပေးတာကျေးဇူးတင်တယ်ကျွန်တော်ရဲ့ digital book တွေကိုဝယ်ယူအားပေးပြီးတော့ဖတ်ရှုပေးတာလည်းကျေးဇူးတင်ပါတယ်ဗျာအားလုံးပဲနောက်ပိုင်းသင်ခန်းစာတွေမှာကျွန်တော်ပြန်တွေ့ကြတာပေါ့